X100V သုံးတာနည်းနည်းကြာပြီပေါ့နော်ဆိုတော့ X100V နဲ့ကျွန်တော်ဒီတိုင်းပဲအဲ့လိုမျိုးပို့ပပ portrait လေးတော့ရိုက်ဖြစ်တယ်ပေါ့နော်ရိုက်ထားတဲ့ပုံတွေလည်းကျွန်တော်ရမှန်ရကကျွန်တော်ရဲ့ Facebook မှာကျွန်တော်တင်ပြီးတော့ပြရတယ်ပေါ့နော်တင်ပြရတယ်ပေါ့တင်ပြရတယ်ဆိုတာအဲ့လိုမျိုး Facebook ပေါ်မှာတင်ပြီးပြတော့ပြောတာပေါ့နော်ဆိုတော့ X100V နဲ့ကျွန်တော်ဟိုတနေ့ကflash နဲ့ရိုက်ကြည့်ရင်ကောင်းမလားဆိုပြီးတော့ကျွန်တော် flash နဲ့ရိုက်ကြည့်တယ်ပေါ့နော်ဆိုတော့ကျွန်တော်မထင်ထားတဲ့ result တွေရတယ်ပေါ့ဒီကောင်ကဒီမှာပေါ့နော်ဒါ X100V ပေါ့ဒီကောင်တော့တကယ်တမ်းတော့ super compact ဖြစ်တဲ့ camera ပေါ့နော်ဆိုတော့ super compact ဖြစ်တယ်ဆိုတာကျွန်တော်ဘာလို့ဆိုလိုရလဲဆိုတော့ camera တေးသေးလေးပြီးတော့ lens ကလည်းဒီမှာ lens ကလည်းတူတူလေးဆိုတော့ lens ကဒီကောင်က 23f2 ပေါ့နော် 23f2 ဆိုတော့ဒီကောင် full frame equivalent ဆိုရင်တော့35လောက်ရှိရပါတော့ဆိုတော့35ဆိုတော့ဒါကျွန်တော်ရဲ့ငကိုတွေကအကြိုက်ဆုံး focal length တွေမှာလည်းပါတယ်ပေါ့နော်ဆိုတော့ပြီးတော့နေဘူးထဲမှာ flash နဲ့ရိုက်တော့ trade ရူစူးရွာပြဿနာတော့မရှိပါဘူးစူးရွာပြဿနာပါလဲဆိုတော့ဒီကောင်ရဲ့ battery ကဒီမှာတိတိလေးပေါ့နော်ကျွန်တော်ပြမယ် battery ကအတုံးတိတိလေးဒီကောင်ကဘလောက် power ပဲရှိလဲဆိုတော့ဒီကောင်က1260 mAh ပေါ့နော်ဆိုတော့အဲ့လောက်ပဲရှိတယ်ဆိုတော့နေပူထဲမှာရိုက်တဲ့အချိန်မှာဒီကောင်ကကင်မရာကသေးလဲသေးတယ်ပြီးတော့တအားလဲအဲ့လိုအထဲထဲမှာဗျာသေးပြီးတော့ပါတော့အထဲထဲမှာရှေ့မြအကုန်လုံးပြုံပြီးထည့်ထားတဲ့ပုံစံမျိုးဆိုတော့ကင်မရာတော့ပူတယ်ဒါပေမဲ့ပူတယ်ဆိုတာကလည်းကျွန်တော်နေပူကြီးထဲမှာရိုက်လို့ပူတာပေါ့နော်ဆိုတော့မကောင်းတာဆိုလို့အဲ့ဒါလောက်ပဲရှိတယ်ဗျာကျန်တဲ့ trade ဆူဆူရွာတော့ဘာပြဿနာမှတော့မရှိဘူးနော်နောက်တစ်ခုက flash နဲ့ရိုက်မယ်ဆိုရင် sync ကဒီကောင်ကကျွန်တော်900ထိ shutter speed ကို900ထိတင်ပြီးတော့ကျွန်တော်ရိုက်ထားတဲ့ shot တွေလည်းပါတယ်ပေါ့နော် f2 မှာပဲ shutter speed ကို900ထားတယ်အဲ့ဒီအချိန်မှာကျွန်တော်ဆို ISO အဲ့နေတော့100လား80လားမသိကျွန်တော်အဲ့လောက်နေရိုက်တော့တချို့နေရာတွေမှာနည်းနည်းလေး over expose ဖြစ်ချင်သေးတယ်ပေါ့နော်ဒီကင်မရာထဲမှာ ND filter ပါတယ် ND filter နဲ့ရိုက်တယ်တော်တော်ကြီးမှောင်ရတယ်မှောင်ရတဲ့အချိန်မှာကျွန်တော် shutter speed 900နဲ့ f2 နဲ့ ISO 80နဲ့ရိုက်တဲ့ဥစ္စာတွေကိုတော်တော်ကြီးကိုရိုက်လို့ရနေပြီအဆင်ပြေနေပြီပေါ့နော်တကယ်တမ်းတော့ဒီကင်မရာတစ်လုံးနဲ့ straight portrait လည်းရိုက်လို့ရတယ်ပြီးတော့ဒီ lighting နဲ့ရိုက်တဲ့ portrait တွေလည်းရိုက်လို့ရတယ်ပေါ့နော်တော့ဟိုလိုမျိုးဟိုရှေ့ကြီးနောက်ဝါဘိုခေးကြီးတွေရဖို့တော့မမျှော်လင့်နဲ့ပေါ့နော်ဘာလို့ဆိုတော့ဒီ35 focal range နဲ့ f2 နဲ့ဟိုရှေ့ကြီးနောက်ဝါဘိုခေးကြီးတွေအပြတ်လိုက်ကြီးတွေအလုံးလိုက်ကြီးတွေအနောက်မှာအဲ့လိုမျိုးကြီးတွေတော့ရမှာတော့မဟုတ်ဘူးเนาะဘာလို့ဆိုတော့ဒီကောင်က f2 လို့တာပြောတာပေါ့เนาะ APS-C ပေါ့တကယ်တမ်းတော့ 2.8 လောက်ရှိတယ်ပေါ့เนาะဆိုအဲ့လောက်တော့သွားတာပေါ့ဟို full frame equivalent aperture တော့မရဘူးပေါ့ဆိုအဲ့ဒါတော့ရှိပါတယ်ပြီးတော့ဟို color တွေဆိုလဲဒီထဲမှာတခါတည်း filter တွေထည့်ပြီးတော့ရိုက်လို့လည်းရတယ်ပြီးတော့ဟိုအဲ့ဒါမှစိတ်လည်းမကြောက်ဆိုရင် raw နဲ့ရိုက်ပြီးတော့တခါတည်း layer နဲ့မှထည့်ပြီးတော့အရောင်လေးတွေချိန်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့နေ့ရိုက်ထားတဲ့ behind the scene လေးကိုလည်းကျွန်တော်အခုတခါတည်းပြပေးချင်ပါတယ်ခင်ဗျာဟိုတပုံကောင်းမှုအဓိကကြတာဘာတွေဖြစ်မလဲအတီးပြောနော်ကင်မရာပေါ့ပို့စီထက်နေအဲ့လိုသပင်းမောင်မချစ်မရှိဒီမှာ
ချင်းလာတော့မယ်ချင်းမှာထိုင်လိုက်ချင်းရဘယ်နေရာမှာလဲလို့လာမရလဲချင်းရတကယ်တမ်းကဟိုကတချမ်းပဲဖြစ်နေတယ်အပေါ်နောက်တချမ်းပါရအောင်အခုကလွယ်တကူလွတ်နိုင်ဘေးတိုင်းနည်းနည်းလေးတော့ဘိန်းလုံးနားလေးသွားလိုက်အေးဟုတ်တယ်โอเคလေဘယ်ပဲလေဒီဘက်လည်းရိုက်ပြီလေဟုတ်ကဲ့အကျင့်ပါဦးတကယ်တော့ဓာတ်ပုံစံနဲ့ဆိုင်နေမှာငါဒီဘက်ရိုက်နေလှနေကိုမူရိုက်ကိုရိုက်တဲ့ဘယ်ဘက်ကပေါ့ရဲတာလောက်โอเคဒီနော်မီတင်းကြီးကိုအဲ့လိုရောင်ချားကိုလွတ်သွားပြီနော်အရင်ကခါလေးမျိုးဘယ်လိုခဏနော်အဲ့ဒါကိုလုံးပါနော်ဟုတ်တော့အခုရနီးနေပြီကင်မရာ Okay yeah go let's go ပြီးတော့ပါပြီအဲ့လိုအခုလိုဒီလိုမျိုးကြောင်ကြားမှာရိုက်ရင်ဟိုinsect repellent ပေါ့နော်အဲ့လိုချင်းမကိုက် parasite မကိုက်အကောင်မကိုက်အောင်လို့ခြေထောက်တွေလက်တွေကိုဖျန်းထားဖို့လိုပါတယ်ကျွန်တော်ခုနခါချင်းကိုက်သွားပါတယ်တော့ model ကလည်းအဲ့လိုတန်စကာခက်ဆင်စက်တင်ထဲမှာရိုက်တာပေါ့နော်ဒါပေမဲ့အဲ့လိုမိုက်ပါတယ်တော့မောင်မိုးပြောတာပါကျွန်တော်ပြောတာမဟုတ်ပါဘူးတော့တကယ်တမ်းတော့ lighting နဲ့ဘယ်သူမှမရိုက်တဲ့ကင်မရာနဲ့ကျွန်တော်ရိုက်ကြည့်တယ်ပေါ့နော်ဆိုတော့အဆင်ပြေပါတယ်အဓိကတော့location အဓိကတော့ location နဲ့ချင်းပဲ model ကတော့အဓိကတော့ကြာပါတယ်အဓိကတော့ကင်မရာပါပဲ lighting လည်းပါတယ်အဓိကတော့မောင်မိုးပဲအဲ့ဒါပဲအဲ့လိုပဲဒီတော့ကျတော့ lens အမေနှစ်ဖူးရအစီပြန်ပြီးတော့ reflection တွေပါဖြစ်ပြီးတော့လေငါမျက်နှာကြီးပါပြန်မြင်နေရဟိုအေးအဓိကကင်မရာဒုတိယအဓိက lens ရောင် lens ပါပြီးသားကွာ fix ကွာတလားပြီးတော့တတိယအဓိကဟုတ်အဲ့ဒီဟာကြီးကိုပေးလိုက်ရင်လည်းအဲ့လိုထွက်မလားရိုက်တဲ့လူလည်းအဓိကကြာတယ်ဘေးနာဟိုဒီ art writer ဟိုဘယ်လို setting တွေဘယ်လိုမျိုးတွေအဲ့လိုရှင်းပြနေလို့ရောအဓိကပဲအဓိကပါလေကျွန်တော်ဒီမျိုးစကားပြောဒီပေါ့ပပါလေး photoshoot လေးလုပ်တဲ့ဥစ္စာလေးကြည့်ပြီးသွားပြီဆိုတော့ conclusion ပေါ့နော် conclusion ပြောရရင်တော့ဒီ X100V ကိုကျွန်တော် lighting နဲ့ဒီလောက်ရိုက်လို့ရမယ်ဒီလိုမျိုးပုံတွေထွက်မယ်လို့ကျွန်တော်မထင်ထားဘူးပေါ့နော်ထင်တော့ဆိုတော့ကျွန်တော်ကိုယ်တိုင်လည်း surprise ဖြစ်တယ်ပေါ့နော်ပြီးတော့ဒီကင်မရာကငကိုတွေကအရန်ပေါ့ပပါတေးသေးသွယ်နဲ့အရန်အသုံးတဲ့နေပြီးသားဟိုမှာ lighting နဲ့ပါရိုက်လို့ရတယ်ဆိုပွဲကတိမ့်သွားပြီဗျာ lighting ကလည်း80 200တော့မလိုဘူးဗျာသိလား V share 60 3နဲ့ရိုက်ပြီးတော့ဒါဒီလိုမျိုးပုံလေးတွေထွက်လာတယ်ဆိုတော့ခရီးသွားရင်စောဘောက်လေးအသေးလေးတစ်လုံးအပြီးတော့စောဘောက်ကလည်းကျွန်တော်သုံးလာတာFujifilm Raja Deep 60ပေါ့နော်65လား60လား Raja Deep ပေါ့ဆိုတော့အဲ့ဒါနဲ့သုံးပြီးတော့ရိုက်ထားတာပါဆိုတော့
stand တစ်ချောင်းရယ်စောပေါက်အသေးလေးတစ်ခုရယ်Godox V860ရယ်ဒီကင်မရာရယ် trigger ရယ်ဆိုရင်ပေါ့တတိတူတယ်နဲ့တခါတည်းအဲ့လိုမျိုးခီးတွေပါတွားရင်တော့မှ lighting နဲ့ portrait တွေရိုက်လို့ရတယ်ပေါ့နော်ဆိုတော့နောက်ကြုံမှခီးသွားပြတော့မှကျွန်တော်ဒီဟာလေးနဲ့ portrait တွေရိုက်ပါအောင်မယ် lighting နဲ့ပေါ့နော်ပြီးတော့ကျွန်တော်လုံးမဲ့အခုစီစဉ်ထားတဲ့ဒီ commercial workshop ပေါ့နော်ဆိုတော့ဒီ August လထဲမှာစမှာပါဆိုတော့ pre register ဟိုတနေ့ကလုပ်ဖို့ကျွန်တော်ကြေညာထားတော့ကျွန်တော်တို့ဒီတင်တန်း group တွေထဲမှာကျွန်တော်အရင်ကြေညာထားပါတယ်ကြေညာထားတော့10ရောက်ပဲလက်ခံပါဦးစင်းပေးထားတဲ့သူတွေကတော့တဝက်ကျော်လောက်ရှိနေပါပြီဆိုတော့အသေးစိတ်date အတိအကျရယ်တင်တန်းကြီးအတိအကျရယ်ကျွန်တော်မကြိုက်ခင်မှာကြေညာပေးသွားပါမယ်ဆိုတော့ဟို commercial workshop ကြတော့ကိုတို့ထည့်ပြောတော့ပါဦးနောက်ကြေညာမှပဲကျွန်တော်အသေးစိတ်ပြောပြပါတော့မယ်ဆိုတော့ online workshop မဟုတ်ပါဘူးလက်တွေ့အပြင်မှာသင်ကြားပေးမဲ့ workshop ဖြစ်ပါတယ်ခင်ဗျာဆိုတော့အဲ့ဒါပါပဲဆိုတော့ X100V ကိုရှိတယ်သုံးနေတဲ့သူတွေဆိုရင် lighting လေးနဲ့ရိုက်ကြည့်ပါအဲ့ဒါပါပဲ bye bye